Ctrl+Z,
ဆိုတဲ့ဒီကဝမ်းစတယ်ဒီစစန်ဒီဆိုင်မှာဒီလိုရှိုက်နေတဲ့ဒီမှာဒါလေးကမပါတယ်အလုံးမလုံးဘူးညို့ပါလေအဲမှာတော့ဒီ alignment တွေကမလုံးနဲ့အလုံးမလုံးဘူး alignment နဲ့အလုံးမလုံးဘူးဆိုတော့ control enter ပြည့်တယ် control enterကိုယ်ထောက်အတန်းနဲ့ခါတယ်ဒီမှာ alignment တွေအလုံးလုံးလာအောင်အဲ့တော့အပေါ်သွားမလား option က align center ထားမလားစတဲ့ဒီမှာမရှိလို့ရတယ်နားလည်လားဟုတ်တယ်နော်အဲ့လိုမျိုးပြန်လာတာကပြင်သားလို့ဆိုရင်ခဏလေးမှကအဲ့ဒါဒီပါ Friday ပေါ့နော် sorry အဲ့ဒါဒီက Friday အပ္ပာအာဒီ why Friday ပေါ့နော် Friday မှာတော့ကိုယ်ထောက်အတန်းနဲ့လိုက်တယ်အဲ့တော့ကိုယ်ထောက်အတန်းနဲ့လိုက်ဆိုရင်အဲ့ဒီမှာတော့ရောက်ပါတော့ဟုတ်တယ်နော်ဒါဆိုဒါလည်းမျိုးတင်ပါတယ်ဒီတိုင်းဆိုင်ပတ်သက်ပြီးတော့ live လုပ်ချင်ပါတော့ဒါမျိုးဆိုတော့မအောင်လို့ရပါတယ်ဟုတ်ကဲ့